Minglawa, tomorrow, Neruya letters from a father to his daughter Sautega, chapter 26. The Nipio Messin, do it the Mizu period, not the me India's you period, Nasset house on your savo, Arapide, a look back so a town jiao, a look back so that not being legitimo. Okay, to up your other jiao. Are you not quite tired of my letters? Tired of ragata who nyingwira no at all. Are you not quite tired of my letters? To me appear sorry go nyingwe ni bila. Not lumu pura no nyingwe ni bilo tene. I think you deserve a rest. Deserve ragata tighten pura. I think you deserve a rest. To me anayu type pare anayu temare wo. Well, I shall not write to you anything new for some time. Oh well, call me. I shall not write to you anything new. A Pidamisi a bit sanigo, Mijiro. For sometimes that I change the kucha on a bit sani, Mijiro. Or to do it the Mijio side song she died at Dama, Kawaii John, Lurie John, Taman John, Bayini John, Satapimo, do a bit sani minute than Biala Gerari, get a ku araribu, a bit sanigo, change the kutibo, no, change to Jaretibu, Mijiro. That's a the Mijiros and Palomale. I want you just to think over what we have already done. I want you just to think over. Now, what we have already done. Piru, lopi gere usa. Tini pemesin piru, tibi gere usa. Pyoge bida usa bono. Dali digu, piamiro, senazijinebo. အရှိမသူပြောခဲ့တဲ့အကြောင်းအရာတွေကအများကြီးပဲကဘာကြီးစဖြစ်ခရေကနေပြီးတော့နောက်ဆုံးခေတ်ဒီအထိတိုင်အောင်သူကအများကြီးရေးပြလာတယ်ခုတည်းတည်းထက်မကြီးတော့ဘူးအဲ့ဒါလေးပြန်စဉ်းစားဖို့ We have read through millions of years in a few letters a rest တခုကိုတဟုန်ထိုးသွားတာကို rest လို့ခေါ်ပါတယ်အပြေးလွှားသွားတာတဟုန်ထိုးသွားတာမျိုးကဒါ rest ပေါ့ We have read through millions of years အဖေတို့ကနှစ်တွေကိုတန်းနဲ့ချီပြီးတော့တခါလေဒါအပြေးလွှားသွားခဲ့ပြီး in a few letters နော်ဒီစာနည်းနည်းလေးထဲမှာနော်စာလေးအဆောင်20လောက်နဲ့နှစ်တွေတန်းနဲ့ချီပြီးတော့တခါလေပြေးသွားခဲ့ပြီတဲ့အဲ့တော့ဆိုလိုတာကနှစ်တန်းနဲ့ချီတဲ့ကိစ္စတွေအကြောင်းစာလေးနည်းနည်းလေးနဲ့သူပြောပြသွားတာစုံနေပြီပေါ့ starting from the time when the earth was a bit of the sun we saw how it separated and slowly cooled down starting ဆိုတာစတာပြောတာအဲ့တော့ဘယ်ကစတယ်လဲဆိုတော့ starting from the time အချိန်ပေါ့ဘယ်အချိန်လဲဆိုတော့ when the earth was a bit of the sun ကဘာကြီးကနော်နေရဲ့အပိုင်းလေးတစ်ခုပေါ့နော် a bit of နော်အပိုင်းလေးတစ်ခုပဲဖြစ်တဲ့အချိန်ကစပြီးတော့တဲ့ we saw how it separated and slowly cooled down အဲ့ဒါကဘလို့ကွဲသွားပြီးတော့တဖြည်းဖြည်းအေးလာတယ်လဲဆိုတဲ့အထီကိုနော်ပြောခဲ့ပြီးပြီပေါ့နော်မြင်ခဲ့ပြီးပြီပေါ့ဟုတ်ပြီဒါဆိုရင်ပထမဆုံးကကဘာကြီးကနေရဲ့အစိပ်ပိုင်းတစ်ခုပြီးတော့အဲ့ဒီနေကနေပြီးတော့ကဘာကြီးကွဲထွက်လာတယ်တဖြည်းဖြည်းနဲ့အေးလာတယ်ဟုတ်ပြီအဲ့ဒီကဘာကြီးကနေတစ်ခါဘာဖြစ်တယ်လဲဆိုတော့ the moon then shoot off the moon then shot off အဲ့တော့ shot off ဆိုတာပြစ်လွင့်သွားတာပေါ့လွင့်စင်ထွက်သွားတာပေါ့ the moon then shot off ပြီးတော့အဲ့ကနေပြီးတော့လာကနေပြီးတော့လွင့်စင်ထွက်လာတယ်ဒါကဘာဖြစ်ပေါ်လာပုံလေးပြောတာနော်ငကိုတော့ဒါကဘာနေရဲ့အစိပ်ပိုင်းတစ်ခုအဲ့ဒီကနေပြီးတော့အစိပ်ပိုင်းကွဲထွက်လာပြီးတော့စတော့ပူမှာပေါ့လေပြီးတော့တဖြည်းဖြည်းနဲ့အေးလာမယ်ပြီးတော့အဲ့ကဘာကြီးကနေပြီးတော့နေတစ်ခါလတစ်ခါထပ်ပြီးတော့လွင့်စင်ထွက်လာတယ်ဟုတ်ပြီအဲ့လိုထွက်လာတဲ့နှစ်ပေါင်းများစွာအတွင်းမှာနော် for long ages there was no life ဒီနှစ်ဒီအကြာကြီးထဲမှာတက်ရှိတွေမရှိခဲ့ပါဘူး then during millions and millions of years have you any idea how long a time and a million year is life grew very slowly or then enama during millions and millions of years အဲ့တော့နှစ်ဒီတန်ပေါင်းများစွာတန်ပေါင်းများစွာအဲ့လိုကာလအတွင်းမှာပေါ့နော် have you any idea how long a time a million year is ဒါထဲမှာသူစကားလေးဖြစ်ပြီးပြောထားတဲ့မျိုးအဲ့တော့ဒီနှစ်တန်းဆိုတာနော် a million years ဆိုတာဘယ်လောက်ကြာလဲဆိုတော့တမီးသိသလား have you any idea means do you know သိသလားလို့ပြောတာပါအဲ့လိုမျိုး
နှစ်တန်ပေါင်းများစွာအတွင်းမှာ life grew very slowly သက်ရှိတွေကအလွန်နှေးကွေးစွာဖြစ်ပေါ်လာပါတယ် It is enormously difficult to be able to form an idea of millions of years It is enormously difficult ဒါအလွန်ခက်ခဲပါတယ်ဘာလို့ကိုခက်ခဲတာလဲ to be able to form an idea form an idea ဆိုတာစိတ်ကူးဖြစ်ပေါ်တာစဉ်းစားတာပေါ့เนาะ to be able to form an idea ဆိုစဉ်းစားနိုင်ဖို့ခက်တယ်ဘာလို့လဲဆိုတော့ of millions of years ဒီနှစ်တန်းပေါင်းများစွာအကြောင်းကိုစဉ်းစားနိုင်ဖို့ကတော့ဒါအလွန်ခက်ပါတယ်ဘာလို့အဲ့လိုမျိုးခက်ရတာလဲ You are only 10 years old and how grown up and old you are You are only 10 years old သမီးက10နှစ်ပဲရှိသေးတယ်လीဒီစာတွေကသူ့ရဲ့10နှစ်သမီးအိန္ဒိယစီကိုရေးနေတဲ့စာတွေကိုအဲ့တော့သမီးက10နှစ်ပဲရှိသေးတယ် and how grown up and old you are grown up ဆိုတာကဒါကြီးပြင်းတာပေါ့နော်ကြီးထွားတာပေါ့အဲ့တော့သမီးဘလောက်ပဲဟိုထွားလာအသက်ဘလောက်ပဲရှိပေါ့နော်ဟိုခုသမီးကတော့10နှစ်ပဲရှိပါသေးတယ်ဒါဆိုရင်10နှစ်ပဲဆိုတော့ You are a jeune fille n'est-ce pas ဒီမှာအတန်ပေါ့နော်အတန်ထက်ကလေးတစ်ခုကတော့ထူကြပါတယ်ဒါပြင်သစ်အတန်မို့လို့ပါအဲ့ jeune fille means a young lady ပေါ့ပြင်သစ်လို့သူကပြောတာပါအဲ့တမီးကမိန်းမငယ်လေးပဲလी n'est-ce pas ဆိုတာ is that not ဟုတ်တယ်မလားဒီလိုမျိုးပြောတာပါအဲ့တော့တမီးကကောင်မလေးပဲလीဟုတ်တယ်မလား Okay ပြင်သစ်လို့ပြောပြီးရဲ့အခါကျတော့အင်္ဂလိပ်လို့ပြင်ပြောတယ် a young lady အမျိုးသမီးငယ်လေးပေါ့ 100 years to you is a terribly long time 100 years to you သမီးအတွက်နှစ်တရာဆိုတဲ့ဥစ္စာက is a terribly long time အလွန်ကိုနော်ရှည်ကြာတဲ့ကာလဖြစ်ပါတယ်ဒါဆိုရင်နှစ်တရာဒီလောက်ရှိရဆိုတော့ and then 1000 1000ဆိုရင်ရောတစ်ဆင့်တက်လိုက်မယ် and a million တစ်သန်းဆိုရင်ရောတစ်သန်းဆိုတာ which is 1000 times 1000အဲ့ဒီ1000ကိုအကျိန်ပေါ့နော်အစထောင်ပေါင်းများစွာဖြစ်တယ်အဲ့ဒီတစ်သန်းဆိုရင်ရောဒီကာလတွေအကုန်လုံးစဉ်းစားဖို့ခက်တာပေါ့နော် Okay ဒါဆိုရင်သမီးတို့တဲ့သူက10နှစ်သမီးပဲရှိသေးတဲ့ကြောင့်မို့ဒီလောက်ထိပဲနားလည်နိုင်ပါမလဲအဲ့တော့သူဆက်ပြောတယ် I'm afraid we cannot get this in our little heads properly အဲ့တော့ I'm afraid အဖေကစိုးရုံမိပါတယ်အာနာမိပါတယ်ပေါ့ဘာလို့လဲဆိုတော့ we cannot get this in our little heads properly ဒါတွေကိုတို့ရဲ့ခေါင်းထဲမှာเนาะကောင်းကောင်းမွန်မွန်ဟိုမတွက်နိုင်ပါဘူးစိုးရိမ်ပါတယ် We imagine that we are so important and little things annoy us or worry us we imagine ဆိုတို့တွေကစိတ်ကူးကြဘယ်လိုစိတ်ကူးကြလဲဆိုတော့ that we are so important တို့တွေကတိတ်ပြီးတော့အရေးကြီးတယ် and little things annoy us and worry us ပြီးတော့ကိစ္စတိတိလေးရပါတော့တို့ကိုဟိုစိတ်အနှောက်အယှက်ဖြစ်စေတယ်နော်ပြီးတော့စိုးရိမ်ပူပန်စေဆိုလိုတာကဘာမှမဟုတ်တဲ့ကိစ္စတွေနဲ့တို့တွေကစိုးရိမ်ဒေါသထွက်ရဒီလိုမျိုးဖြစ်နေကြတယ်ပေါ့အဲဘာလို့လဲဆိုတော့ကိုယ့်ကိုယ်အရေးကြီးရလို့ထင်တာကို But what are these little happenings in the long story of the world အဲ့တော့ခုနကဥစားလေးပြန်စဉ်းစားကြည့်အောင်တစ်ခါတလေကျတော့ကိုယ့်ရဲ့ယာရုတွေနော်ကိုယ့်ရဲ့စီစဉ်ဥစားတွေကိုယ့်ရဲ့အရေးပါမှုတွေဒါရဲ့အတွက်ကြောင့်မလို့ငါတော့စပူမာတလူပဲเนาะငါတော့ဘလို့အစင်တန်တခြားသူတွေကဘလို့စသဖြင့်ကိုကိုတိတ်ပြီးတော့အရေးပါတယ်လို့ထင်တယ်အဲ့တော့တခုခုကိုလာပြီးပြောတဲ့အခါကျရင်လည်းဟိုကြောရဲလို့ထင်တယ်နောက်အမူအရာအားဖြင့်တွေ့တဲ့အခါမျိုးကျရင်လည်းပဲမလေးစားလုပ်တယ်လို့ထင်တယ်ဘာလို့လဲဆိုတော့ because we think we are so important တို့တွေကတိတ်အရေးကြီးလို့ထင်နေရဘူးအဲ့လိုထင်နေတဲ့အတွက်ကြောင့်မလို့ဘာမဟုတ်တဲ့ကိစ္စလေးနဲ့လည်းစိတ်အနှောက်အယှက်ဖြစ်ရတောကဖြစ်ရဒီလိုမျိုးဖြစ်ရဟုတ်ပြီနော်ဒါပေမဲ့But what are these little happenings in the long history of the world ကမ္ဘာရဲ့ဟောဒီရှိကြတဲ့သမိုင်းထဲမှာဆိုရင်အဲ့ဒီအဖြစ်အပျက်လေးတွေကဘာများအရေးကြီးလို့တော့ဘာများဖြစ်လို့လဲ It is good to read and learn something of these past periods of history because we will not then worry about the little things much It is good တို့ကောင်းကျိုးဖြစ်စီပါတယ်ဘာလို့ဖို့လဲ to read and learn something of these vast periods of history အဲ့ဒီတမိုင်းရဲ့ပေါ့နော်ဟိုရှည်ကြတဲ့
ကာလတွေအကြောင်းကိုဖတ်ရှုလေ့လာတဲ့ဥစ္စာတို့တွေအတွက်ကောင်းကျိုးဖြစ်ပါတယ်။ဘာလို့ဖြစ်တာလဲ because we will not then worry about little things much တို့တွေကကိစ္စလေးတွေအကြောင်းနဲ့ပတ်သက်ပြီးတော့သိပြီးတော့မစိုးရိမ်တော့တဲ့အတွက်ကြောင့်မလို့ဒါတွေကတို့အတွက်ကောင်းကျိုးဖြစ်ပါတယ်။ဆိုပါစို့အခုကိစ္စတစ်ခုခုကသိပြီးတော့ကြီးနေလို့ထင်တယ်ဆိုရင်တမိုင်းတော့ပြန်စဉ်းစားကြည့်လိုက်အဝေးမစဉ်းစားကြရင်လည်းဟိုပြီးခဲ့တဲ့ကဘာစစ်ကာလတွေပြန်စဉ်းစားကြည့်လိုက်စစ်ဖြစ်ပွားတဲ့ကာလတွေကိုပြန်စဉ်းစားကြည့်လိုက်ဒီလောက်ဒုက္ခရောက်ကြအသေးအတန်ဖြစ်နေကြတဲ့ကာလမှာဆိုရင်ဘယ်လောက်တောင်များဆင်းရဲဒုက္ခရောက်လိုက်မလဲပေါ့နော်ဒါတွေအကြောင်းကိုသိထားတဲ့ဆိုရင်အခုဖြစ်နေတဲ့ကိစ္စတွေတော်တော်များများဆိုရင်အရေးမကြီးတဲ့ကိစ္စဆိုရင်သိဆိုရင်တော့မှမဟုတ်ဘူးပေါ့ Let us remember the tremendously long time during which there was no life at all and then of the long time when there was only animals in the sea Let us remember မှတ်ကြရအောင်ဘာလို့လဲဆိုတော့ the tremendously long time ဒီအလွန်တရာရှည်ကြာတဲ့အချိန်ပေါ့နော် during which အဲ့ဒီအတွင်းမှာ there was no life at all သက်ရှိရလုံးဝမရှိရဲ့အဲ့အလွန်တရာရှည်ကြာတဲ့ကာလပေါ့နော်အဲ့ဒါအကြောင်းလေးကိုမှတ်ထားကြရအောင် and then အဲ့နောက်မှာ of the long time when there were only animals in the sea ပြီးတော့ပင်လယ်ထဲမှာတိရစ္ဆာန်လေးတွေသာရှိတယ်ရှိကြတဲ့ကာလအကြောင်းဒါလေးတွေကိုမှတ်ထားကြရအောင် There is no man anywhere on earth ကမ္ဘာပေါ်မှာဘယ်လူမှမရှိ The animals came and roam about for millions of years with no man to shoot and kill them The animals ဆိုတာတိရစ္ဆာန်လေးတွေပေါ့သူတို့က came and roam about လာပြီးတော့เนาะသူတို့ကသွားလာနေကြroam ဆိုတာခြေဦးတက်ရသွားတာပေါ့နော် for millions of years နှစ်သန်းပေါင်းများစွာအဲ့လိုမျိုးသွားလာပါတယ်သွားတဲ့အခါမှာ with no man to shoot and kill them ဆိုသူတို့ကိုတတ်မဲ့နော်ပြစ်မဲ့တတ်မဲ့သူတွေလည်းမရှိ and when at last man comes he is a puny tiny little thing the weakest of animals and ပြီးတော့ when at last man comes နောက်ဆုံးပေါ့နော်လူသားတွေရောက်လာတဲ့အခါမှာ he is a puny ဆိုတာကခန္ဓာကိုယ်သိမကြည့်ကြပါဘူးเนาะကြုံလှီတာတီးငယ်တာမျိုး puny လို့ခေါ်ပါတယ် tiny ဆိုတာတီးငယ်တာပေါ့เนาะ little thing ဆိုတာအရာလေးဖြစ်ပါတယ်အဲ့တော့ဒီလိုမျိုးညက်ညက်တီးလေးပဲဖြစ်ပါတယ်အဲ့လိုဖြစ်တဲ့အခါကျတော့ the weakest of animals တိရစ္ဆာန်တွေထဲမှာဆိုတာအားအနည်းဆုံးပဲလीအော်တည်တဲ့အတိုင်းပဲဟိုတော့ဆိုရင်ဒီကဘာဦးအစမှာတော့ဆိုရင်အမွေရှိတဲ့စင်ကြီးတွေဂျာကြီးတွေကြောင်ကြီးတွေစသဖြင့်ဒီလိုမျိုးရှိတယ်အဲ့ကြားထဲမှာလူဆိုတာအသေးဆုံးပဲအားအနည်းဆုံးပဲအဲ့လိုလူကနေပြီးတော့ slowly in thousands of years he becomes stronger and cleverer till he becomes the master of animal on earth slowly ဆိုတာတဖြည်းဖြည်းနဲ့ in thousands of years နှစ်ထောင်ပေါင်းများစွာအတွင်းမှာ he becomes stronger and cleverer သူကပို့ပြီးတော့နော်ခွန်အားကြီးလာတယ်ပို့ပြီးတော့လိမ္မာပါနလာတယ်ဘယ်အချိန်ထိအဲ့လိုမျိုးဖြစ်လာလဲဆိုတော့ daily becomes the master of animal on earth ကမ္ဘာပေါ်မှာရှိတဲ့နော်တရားတွေရဲ့အရှင်သခင်ဖြစ်လာတဲ့အထီကိုနော်သူကနေပြီးတော့တန်မာလာတယ်ပြီးတော့လိမ္မာပါနလာတယ် all the other animals became his servants and slaves to do as he tells them all the other animals တခြားတိရစ္ဆာန်တွေအားလုံးက becomes his servants and slaves သူရဲ့အစီအပါးတွေကျွန်တွေဖြစ်လာတာပေါ့နော် to do as he tells them သူပြောတဲ့အတိုင်းလုပ်ဖို့အဲ့ဒီအစီအပါးတွေကျွန်တွေဖြစ်လာပါတယ်အဲ့တော့စင်နေဆိုရင်အင်မတန်ခွန်အားကြီးတယ်အရင်တော့ဆိုရင်လူကစင်ကိုကြောက်ရင်ကြောက်ကမှာပေါ့ဒါပေမဲ့တဖြည်းဖြည်းနဲ့လူကအဲ့လိုမျိုးဉာဏ်ရှိလာတယ်ဘယ်လိုမျိုးလုပ်ရမလဲဆိုတာသိလာတဲ့အခါကျတော့စင်တွေကိုတစ်ဆွဲခိုင်းနေနောက်ဝင်းတွေကိုတည်ခိုင်းနေရေစီးတဲ့နဲ့ချောင်းတွေပါဖြတ်ကူးတဲ့အခါကျရင်စင်တွေကိုကူးခမ်းပြီးစင်အမိကိုဆွဲပြီးလိုက်တယ်စသဖြင့်ခိုင်းတဲ့မြောက်စင်တွေကလှုပ်လာတယ်အဲ့လိုဖြစ်တဲ့အချိန်ထိအောင်သူကတန်မာပြီးတော့လိမ္မာပါနလာ Then we came to the growth of civilization then ဆိုအဲ့နောက်မှာ we came to the growth of civilization ယဉ်ကျေးမှုဖွံ့ဖြိုးတဲ့ဥစ္စာရောက်လာပါတယ် we have seen the early beginnings of it we have seen ဆိုတို့တွေကမြင်ပြီးပြီဘာလို့မြင်ပြီးပြီလဲဆိုတော့ the early beginnings of it အဲ့ဒါရဲ့အစတွေကိုသူကမြင်ခဲ့ပြီးပါပြီ we should try to follow it in later times we should try to follow it တို့သူ့နောက်ကိုလိုက်ဖို့ကြိုးစားမယ် in later times ဆိုနောက်ပိုင်းခေတ်တွေမှာပေါ့နော်သူ့နောက်ကိုလိုက်ဖို့ကြိုးစားသွားမယ်အစမြင်ခဲ့ပြီးပြီပြီးရင်နောက်ဘယ်လိုဆက်ဖြစ်သွားတယ်လဲဒါလိုက်ပြီးကြည့်သွားမယ်ပေါ့ we have not got millions of years to go through now အခုအဲ့လိုမျိုးသွားဖို့ပေါ့နော်နှစ်တန်းပေါင်းများစွာမရှိပါဘူး
ဆိုလိုတာကနှစ်တန်းပေါင်းများစွာအကြောင်းကိုမပြောတော့ဘူးပေါ့ဘာကိုပဲပြောသလဲဆိုတော့ in our letters we have arrived at a period which was only about 4 or 5,000 years ago in our letters တို့ရဲ့စာမှာအဖေတို့အခုရေးလိုက်တဲ့စာအဖေရေးလိုက်တဲ့စာသမီးဖတ်နေတဲ့စာထဲမှာပေါ့ we have arrived at a period အဖေတို့ကကာလတစ်ခုအကြောင်းကိုရောက်တယ်ဘလို့အချိန်ကာလလဲဆိုတော့ which was only about 4 or 5,000 years ago လွန်ခဲ့တဲ့နှစ် 4,000 5,000 လောက်ပေါ့နော်အဲ့လောက်ကလေးအချိန်ကိုပဲရောက်သေးပါတယ် but we know more about these 4,000 years than about the millions of years that went before better ဒါပေမဲ့ we know more about these 4,000 years အဖေတို့ကအဲ့ဒီနှစ် 4,000 လောက်အကြောင်းပိုသိဘာထက်ပိုသိရလဲဆိုတော့ than about the millions of years that went before သူ့ရဲ့အရှိကလာတဲ့နော်နှစ်တန်းပေါင်းများစွာဆိုတာထက်ဆိုင်ရင်အဖေတို့ကဒီနှစ် 4,000 လောက်အကြောင်းပိုသိတာပေါ့ The history and growth of man really took place during these 4,000 years နော်ဒါလေးပြန်ပြောမယ်the history and growth of man လူသားတွေရဲ့တမန်လူသားတွေဖွံ့ဖြိုးလာမှုက really took place အမှန်တကယ်ကိုဖြစ်ပွားလာခဲ့ပါတယ်ဘယ်အချိန်မှာဖြစ်ပွားလဲဆိုတော့ during these 4,000 years အဲ့ဒီနှစ် 4,000 လောက်အတွင်းမှာအမှန်တကယ်ဖြစ်ပွားလာခဲ့ပါတယ် sorry အနောက်ကိုရောက်ပါတယ်အများကြီး You will read about this history a great deal when you grow up. You will read about this story a great deal. သမီးကအဲ့ဒီတမန်အကြောင်းအများကြီးဖတ်ရပါလိမ့်မယ် when you grow up သမီးကြီးပြင်းလာတဲ့အခါမှာအများကြီးဖတ်ရပါလိမ့်မယ်တဲ့ I shall only write a little about it just to give you some idea of what has happened to man in this little world of ours. I shall only write a little about it အဖေကအခုအဲ့ဒီအကြောင်းကိုနည်းနည်းပဲရေးပြထားတာပါဘာလို့ကိုရေးပြထားလဲဆိုတော့ just to give you some idea စိတ်ကူးနည်းနည်းပေးဖို့ပေါ့နော်ဘာအတွက်လဲဆိုတော့ of what has happened to man လူသားတွေကိုဘာဖြစ်ခဲ့တယ်ဆိုတာ in this little world of ours တို့ရဲ့ကဘာအတွင်းလေးမှာပေါ့နော်တို့ရဲ့ကဘာလေးအတွင်းမှာလူသားတွေကိုဘာဖြစ်ခဲ့တယ်လဲဆိုတဲ့ဥစ္စာကိုအယူအဆလေးတချို့ပေးဖို့အတွက်ပဲအဖေကသမီးစီကိုစာလေးနည်းနည်းရေးလိုက်တာပါအဲ့တော့ဒီစာထဲမှာဆိုရင်နေရူကသူ့ရဲ့သမီးစီကိုရေးတဲ့ဥစ္စာတွေကအသက်ဆက်နဲ့ထူးခြားတော့မပါဘူးအရှိမပြောခဲ့ပြီးသားဥစ္စာတွေကိုပြန်ပြီးတော့သုံးသပ်တဲ့သဘောပေါ့ဒါကြောင့်မလို့ခေါင်းစဉ်တွေတက်ထားတာမှာ a look back ဆိုပြီးတော့တက်ထားတွေ့ရပါလိမ့်မယ်အဲ့တော့သင်ခန်းစာတွေအခုဖတ်လာတဲ့ဥစ္စာက26အထိရှိသွားပါပြီဒါဆိုရင်ဘုဒ္ဓတာလေးအတော်လေးလည်းရနေပြီလို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်